PPPP ရဲ့ဒုသတင်းဆောင်မအစီအစဉ်မှာတပတ်အတွင်းပြပြခဲ့တဲ့စီးရီးနိုင်ငံကြီးနဲ့တွေးတွေးအကြောင်းအရာတွေကစိတ်ဝင်စားဖို့ရောအကြောင်းအရာတွေကိုရှာဖွေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်မောင်သိန်းပါ။သာဝရငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိုပြည်သူများနဲ့အတူလက်တွဲဖော်ဆောင်နိုင်ရန်အလို့ငါနိုင်ငံတော်အားဆန့်ကျင်တိုက်ခိုက်နေသည့်တိုင်းသာလက်နက်ကိုင်အဖွဲ့အစည်းများအကြမ်းဖက်တောင်းကျမ်းသူအဖွဲ့အစည်းများအကြမ်းဖက် PDF အဖွဲ့များအနေနဲ့လက်နက်ကိုင်အကြမ်းဖက်တိုက်ခိုက်သည့်လမ်းစဉ်ကိုစွန့်လွှတ်ခါပါတီနိုင်ငံရေးလမ်းကြောင်းဖြစ်တော်၎င်းရွေးကောက်ပွဲလမ်းကြောင်းမှတော်၎င်းနိုင်ငံရေးပြည်ထနာစက်တင်ဘာလ26ရက်နေ့မှာနိုင်ငံရေးပြည်ထနာအားနိုင်ငံရေးနီလန်းဖြစ်ဖြစ်ရှင်းရန်ကံလန်းဖိတ်ခေါ်ခြင်းဆိုတဲ့ခေါင်းစဉ်နဲ့အကြမ်းဖက်စစ်အုပ်စုဘက်ကထုတ်ပြန်တဲ့စာတစ်စောင်ထွက်လာပါတယ်ဒီစာရဲ့ဆိုလိုရင်းကလေပြင်းမှာဆင်သွားသလိုထင်ရှားပြီးသားဆိုပေမဲ့မပြောမပြီးမတီးမမီဆိုသလိုပြောเสียရရှိတာတော့ပြောရပါဦးမယ်ဒီစာကိုလေ့လာကြည့်တဲ့အခါဘာကြောင့်အာဏာသိမ်းတာလဲသူတို့ဘာဆက်လုပ်မှာလဲဒေါ်လာရင်းအင်အားစုတွေကိုဘာလုပ်စေချင်တာလဲဆိုပြီးအပိုင်း၃ပိုင်းပါတာကိုတွေ့ရပါတယ်ပထမအပိုင်းဖြစ်တဲ့ဘာကြောင့်အာဏာသိမ်းတာလဲဆိုတာကတော့2020ရွေးကောက်ပွဲမှာမဲမတမာမှုတွေဖြစ်ခဲ့လို့2008ဖွဲ့စည်းပုံနဲ့အညီထိမ့်သိမ်းဆောင်ရွက်ခဲ့ရတယ်ဆိုတာပါပဲ။မင်းအောင်လှိုင်နဲ့တကွသူ့လက်ပါစီတွေဟာအာဏာထိမ့်နေဆိုတဲ့စကားလုံးကိုအခုအချိန်ထိထည့်လဲသုံးနေတာပါ။တော်လိုင်းအင်အားစုတွေဘက်ကတော့အာဏာလူယူရန်ကြိုးစားမှု attempt to coup လို့သုံးနှုန်းကြတာကိုတွေ့ရပါတယ်။တကယ်လဲမှန်ပါတယ်။မင်းအောင်လှိုင်ဦးဆောင်တဲ့အကြမ်းဖက်စစ်အုပ်စုဟာပြည်သူအာဏာကိုပြည်သူစီကနေလူယူဖို့ကြိုးစားခဲ့ပေမဲ့သူတို့ရဲ့အာဏာလူယူမှုဟာအောင်မြင်ခဲ့တာတော့မဟုတ်ပါဘူးပြည်သူလူထုတရက်လုံးနဲ့တော်လှန်ရေးအင်အားစုတွေဟာလုံးဝအုပ်ချုပ်ခွင့်မရစေရဆိုတဲ့ကြွေးကြော်တဲ့အတိုင်းလက်ရှိအချိန်ထိအာဏာယူတွေလက်ထဲအာဏာတည်ခွင့်မပေးခဲ့ကြတာထင်ရှားပါတယ်အာဏာယူပြီးအာဏာလုခဲ့ပေမဲ့မင်းအောင်လှိုင်တို့အုပ်စုဟာအာဏာပိုင်မသွားခဲ့ပါဘူးနောက်ပြီးသူတို့ဘာကြောင့်အာဏာကိုလူယူခဲ့တာလဲတကယ်အဖြစ်မှန်ကလည်းရှင်းရှင်းလေးပါမင်းအောင်လှိုင်ကိုယ်တိုင်ကသမရဖြစ်ချင်တယ်ဒါပေမဲ့အနိုင်ရပါတီခေါင်းဆောင်တွေကငြင်းခဲ့တယ်။နောက်ပြီးမင်းအောင်လှိုင်ကိုအာဏာလုဖို့မြှောက်ပေးခဲ့ကြတဲ့အပေါင်းပါတွေဆိုရင်လေ2008ဖွဲ့စည်းပုံအောက်ကကိုပဲ NLD ကိုနောက်ထပ်5နှစ်ထပ်ပြီးသားအာဏာပေးခဲ့ရင်သူတို့ရဲ့အကျိုးစီးပွားနဲ့အခြေအနေတွေချိမ့်ချောက်ခံရတော့မယ်ဆိုတာကိုအသေးအတန်ကြောက်ရွံ့တုန်လှုပ်ခဲ့ကြတယ်။အဲ့ဒီတော့မဲမတမာဘူးဆိုပြီးအကြောင်းပြတယ်။ရွေးကောက်ပွဲဥပဒေတွေအတိုင်းနိုင်ငံရေးနည်းနဲ့ရှင်းရင်လေသူတို့ပဲရှုံးမှာမို့လက်နက်နည်းနဲ့မတရားအာဏာကိုလူယူခဲ့ကြတယ်။အဲ့ဒီတော့နိုင်ငံရေးပြည်ထနာကိုနိုင်ငံရေးနည်းနဲ့မရှင်းတာဘယ်သူတွေလဲ။မင်းအောင်လှိုင်နဲ့အပေါင်းပါတစုပဲဖြစ်တယ်ဆိုတာအထင်သာကြီးပါပဲ။ဒုတိယအပိုင်းသူတို့ဘာဆက်လုပ်မှာလဲဆိုတော့သူတို့ရဲ့ရုပ်မှတ်အတိုင်းတရားမဝင်တဲ့အတုယောင်ရွေးကောက်ပွဲကိုဘယ်သူတွေဘာပြောပြောပြည်သူတွေလက်ခံခံမခံခံတိုင်းပြည်ဘာဖြစ်ဖြစ်သူတို့ဆက်လုပ်ပါမယ်တဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဦးရီမွန် ARD အတန်လွှင့်အစီအစဉ်မှာပြောခဲ့ပူတာရှိပါတယ်စစ်တပ်ကလိုမတူတိုင်းသာရွေးကောက်ပွဲအသစ်အသစ်လုပ်နေရမယ်ဆိုရင်တိုင်းပြည်လည်းရာဇဝင်ရိုင်းမှုပဲရှိပါလိမ့်မယ်အဲ့ဒီလိုမျိုးသူတို့ဖြစ်ချင်တယ်လို့ဖြစ်မလာတဲ့အခါတိုင်းအာဏာသိမ်းပြီးတိုင်းပြည်ကိုကြောက်ထဲဆွဲချနေတဲ့စစ်အာဏာရှင်တွေကလွတ်လပ်ပြီးတရားမျှတပါတယ်ဆိုတဲ့ရွေးကောက်ပွဲတစ်ခုအသေးချာကျင်းပပေးပါမယ်လို့ပြောတာဟာရှင်သေးကတတ်တတ်လွတ်စားပါတယ်လို့ပြောနေတာနဲ့အတူတူပါပဲဒါကိုယုံပြီးဒီထက်ကောင်းတဲ့နီလန်ချပြနိုင်သလားဆိုတဲ့စကားနဲ့ပြည်သူလူထုတရက်လုံးနဲ့တော်လန်ရေးတစုံလုံးကိုစော်ကားမော်ကားလှုပ်လိုက်တဲ့သူအချို့ဘလို့အုံနှောက်မျိုးနဲ့စဉ်းစားသလဲဆိုတာမေးခွန်းထုတ်လိုက်ချင်ပါတယ်တတိယအပိုင်းကတော့ဒေါ်လန်ရေးအင်အားစုတွေကမှားပါတယ်လို့ဝန်ခံလက်နက်တွေအကုန်ချအရှုံးပေးပါတီတွေထောင်ပြီးသူစီမံနဲ့တရားမဝင်အတုအယောင်ရွေးကောက်ပွဲမှာဝင်ပြိုင်ကြပါတဲ့ KIA ဒုတိယဗိုလ်ချုပ်ကြီးခွန်မော်ကတော့ခေါ်ပုံခေါ်နီးနည်းနည်းများလိုနေသလားလို့ပါလို့ခန့်နေပါတယ် BBC သတင်းဌာနကတော့အာနာယူမင်းအောင်လှိုင်ရဲ့ဖိတ်ခေါ်မှုကိုငြိမ်းချမ်းရေးကန့်လန့်မှု Peace Offer ဆိုပြီးသတင်းတပုတ်မှာခေါင်းတင်ရေးပါတယ်အမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ကတော့နိုင်ငံရေးကိုနိုင်ငံရေးနည်းနဲ့ဆွေးနွေးလို့တဲ့အဲနိုင်ငံရေးစိတ်ဆန္ဒပေါ့နော် political world ကြောင့်ဖြစ်လာတဲ့ကံလတ်မှုလည်းမဟုတ်ပါဘူး။သူအကျိုးစီးပွားကိုသူကာကွယ်ဖို့နဲ့ငါတို့ရွေးကောက်ပွဲလုပ်မယ်။
ရွေးကောက်ပွဲဝင်မှာပါတီထောင်မှာလည်းနဲ့ဆုံးပါလို့ပြောတာနဲ့အတူတူပါပဲ။အဲ့တော့နိုင်ငံရေးကိုနိုင်ငံရေးနည်းနဲ့ဖြည့်ရှင်းတယ်ဆိုတာကငါပြောတဲ့အတိုင်းလိုက်လို့ဆိုတာနိုင်ငံရေးကိုနိုင်ငံရေးနည်းနဲ့ဖြည့်ရှင်းတာမဟုတ်ဘူးလေ။နော်နိုင်ငံရေးကိုနိုင်ငံနည်းနဲ့ဖြည့်ရှင်းဖို့ဆိုရင်ပထမဆုံးစစ်တပ်နိုင်ငံရေးကထွက်လာ။နော်စစ်တပ်နိုင်ငံရေးကထွက်ဖို့လို့လိုတယ်။အနည်းဆုံးဒီဟာကိုသဘောတူရလိမ့်မယ်ဒီ principle လေး။ပြီးလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေအသေးရေးရမယ်။ဒီမှာပြီးရနိုင်ငံရေးပြဿနာဟာဘယ်ဟာစလဲဘယ်မှာရှိနေလဲဆိုတော့ကျွန်တော်တို့ကောင်းကောင်းသိရတယ်။ဒါကြောင့်ဖွဲ့စည်းပုံအသေးရေး Federal ပြည်ထောင်စုတိဆောက်ရေးနဲ့ဒီမိုကရေစီစနစ်ကိုအာမခံတဲ့ဖွဲ့စည်းပုံအခြေခံဥပဒေအသေးရေးပြီးလို့ရှိရင်အဲ့ဒီအစ်စ်နဲ့တူခုနတိုင်းပြည်ရဲ့ပျက်စီးဆုံးရှုံးမှုတွေနှိမ့်နာမှုတွေကို address လုပ်ဖို့လို့အတွက်ငြိမ်းချမ်းရေးနဲ့တရားမျှတမှုပြန်လည်ပေါ်ဆောင်ဖို့လို့အတွက်လုပ်ငန်းစဉ်တွေကိုအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေထဲမှာထည့်သွင်းပြီးတော့အာမခံလိုက်ဒါဆိုပြီးသွားပြီပေါ့နော်ဆိုတော့အရှင်းရှင်းလင်းလင်းပဲကျွန်တော်တို့မှအဖြေရှိပြီးသားအကျံဖတ်စိဟုတ်စုဟာဒီဟန်ပြဖိတ်ခေါ်ချက်ကိုတုံးပြီးငါတို့ကခေါ်ပါတယ်သူတို့ကမလာတာပါဆိုတဲ့ဇညွန့်အတိုင်းနိုင်ငံတကာကရောင်းညင်ပုံရပါတယ်ဘာမှန်းညာမှန်းသိချာမလေ့လာပဲဟုတ်သားပဲလို့ရောရောင်ထောက်ခံကြတဲ့နိုင်ငံအချို့လည်းရှိနေနိုင်ပါတယ်ကို့အကျိုးစီးပွားကိုဥဋ္ဌိတ်ထားပြီးအကျံဖတ်စိဟုတ်စုရဲ့တရားမဝင်အတုရောင်ရွေးကောက်ပွဲကိုလက်ခံကျင်းနေကြတဲ့လူပုဂ္ဂိုလ်တွေအစုဖွဲ့တွေနိုင်ငံတွေအနေနဲ့လက်ရှိအချိန်မှာစိဟုတ်စုဟာရွေးကောက်ပွဲတရက်ကိုကျင်းပါခွင့်ရှိတဲ့တရားဝင်မှု legitimacy မရှိသလိုတနိုင်ငံလုံးအတိုင်းအတာနဲ့ရွေးကောက်ပွဲတရက်ကျင်းပနိုင်စွမ်း capability လည်းရှိမနေဘူးဆိုတဲ့အရှိတရားကိုမျက်ွယ်မပြုကြဖို့တတိပေးခြင်းပါတယ်။နောက်ပြီးနိုင်ငံတကာအနေနဲ့မမေ့သင့်တာကဒေါ်လာရင်းအင်အားစုတွေဟာနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ရှင်းဖို့ငြင်းမထားဘူးဆိုတာကိုပါ2024ခုနှစ်ဇန်နဝါရီလ31ရက်နေ့တုန်းကထုတ်ပြန်ခဲ့တဲ့ဆက်ရနာရှင်စနစ်ချုပ်ငြင်းရေးနှင့် Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်အတူတကွလက်တွဲတော်လှန်တိုက်ပွဲဝင်နေကြသောအဖွဲ့များ၏ဘုံသဘောထားယက်တီချက်ထဲမှာနိုင်ငံရေးဥတီချက်6ချက်ပါတာကိုတွေ့ရပါတယ်။အဲ့ဒီအထဲမှာဆိုရင်ဆက်ရနာသိမ်းမှုကိုဖယ်ရှားပြီးမြန်မာစစ်တပ်ရဲ့နိုင်ငံရေးမှာပါဝင်နေခြင်းကိုအဆုံးသတ်ဖို့လက်နက်ကင်တပ်ဖွဲ့တွေအားလုံးဒီမိုကရေစီနည်းကျရွေးကောက်တင်မြှောက်ထားတဲ့အယက်သားအစိုးရရဲ့စီမံအုပ်ချုပ်မှုအောက်မှာအပြည့်အဝထားဖို့2008ဖွဲ့စည်းပုံကိုအပြီးတိုင်ဖျက်သိမ်းပြီးသက်ဆိုင်သူအားလုံးလက်ခံနိုင်တဲ့ဖက်ဒရယ်နဲ့ဒီမိုကရေစီစနစ်ကိုအခြေခံတဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲပြဋ္ဌာန်းဖို့အဲ့ဒီဖွဲ့စည်းပုံနဲ့အညီဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအသစ်ကိုတည်ဆောက်ဖို့နဲ့အသွင်ကူးပြောင်းရေးကာလတရားမျှတမှုရရှိရေးလုပ်ငန်းစဉ်ဖော်ဆောင်ဖို့ဆိုတဲ့အချက်တွေပါဝင်ပါတယ်မြန်မာစစ်တပ်တာဝန်ရှိသူတွေအနေနဲ့အဲ့ဒီနိုင်ငံရေးဥတီချက်6ချက်ကိုလက်ခံမယ်ဆိုရင်ဆေးရနာသိမ့်မှုအဆုံးသတ်ဖို့နဲ့အေဂျင့်တည်ငြိမ်စွာအာဏာလွှဲပြောင်းခြင်းဆိုင်ရာကိစ္စရပ်တွေအတွက်ဆွေးနွေးမယ်ဆိုတာကိုလည်းလုပ်ငန်းစဉ်ခကွေးမှာအတိအလင်းထည့်သွင်းထားတာတွေ့ရပါတယ်ဒီအချက်တွေဟာမြန်မာနိုင်ငံတည်ငြိမ်ငြိမ်းချမ်းတိုးတက်ရေးအတွက်မဖြစ်မနေလုပ်ကိုလုပ်သင့်တဲ့အချက်တွေဖြစ်တဲ့အပြင်မြန်မာပြည်သူတရက်လုံးလူလားနေတဲ့ကိစ္စတွေဖြစ်တာကြောင့်ဒီအချက်တွေကိုလက်ခံခြင်းကသာစစ်မှန်သောငြိမ်းချမ်းရေးကမ်းလှမ်းချက်ဖြစ်မယ်လို့ပြောကြရင်းတင်ဆက်လိုက်ရပါတယ်ကျွန်တော်မောင်သိန်းပါ